တရုတ်ရဲ့ချင်းချုံမှုများရှိနေသည့်တိုင်ထိုင်ဝမ်သမ္မတဆိုင်ယင်းဝန်ဟာဧပြီလ5ရက်မှာအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်မှာအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌကီဗင်မက်ကာသီနဲ့တွေ့ဆုံခဲ့ပါသည်ဆန်ဟောင်းထိုင်ဝမ်ရဲ့အနေငယ်သားချင်းရှိတော်တဲ့မဟာမိတ်နိုင်ငံများထံသွားရောက်ဖို့လက်တင်အမေရိကကို၂ရက်ကြာခီးစဉ်သွားရောက်ခဲ့ပြီးတဲ့နောက်ကီးတထောက်ရန်နာမှုအဖြစ်လော့စ်အိန်ဂျလိမြို့အပြင်ဘက်မှာမက်ကာသီနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။၎င်းရဲ့ဗဟိုအမေရိကခီးစဉ်အပြီးဧပြီလ၄ရက်မွန်းလွဲပိုင်းကဆန်ရောက်ရှိခဲ့ချိန်မှာတရုတ်လူလာတဲ့ဆန္ဒပြသူတွေကစုရုံးခဲ့ကြပြီးတရုတ်တနိုင်ငံနဲ့လို့ဟစ်ကြွေးခဲ့ကြပါတယ်။တရုတ်ဟာထိုင်ဝမ်ကို၎င်းရဲ့ကိုယ်ပိုင်နယ်နိမိတ်လို့ကြေညာထားပြီးထိုင်ဝမ်ရရှိနေတဲ့အခြားနိုင်ငံများအကြားထိတွေ့ဆက်ဆံမှုအလုံးကိုကန့်ကွက်ခဲ့ပါသည်။အခုသတင်းပတ်အတွင်းတရုတ်ဟာကယ်လီဖိုးနီးယားစာတစ် Republican တဦးဖြစ်သူမက်ကာသီကိုသတိပေးခဲ့ပြီးမက်ကာသီဟာဆန်နှစ်တွေ့ဆုံခြင်းအဖြစ်မိနဲ့ကစားနေတာဖြစ်တယ်လို့ပြောကြားခဲ့ပါသည်။အမေရိကန်ဟာဆန်ဝင်ရဲ့ခီးစဉ်အတွက်၎င်းရဲ့နယ်နိမိတ်မှတဆင့်ဖြတ်တန်းသွားလာဖို့အစီအစဉ်ပေးမှုကိုတရုတ်ကပြင်းထန်စွာကန့်ကွက်ကြောင်းနဲ့အမေရိကန်ရဲ့တတိယရာထူးအကြီးဆုံးပုဂ္ဂိုလ်မက်ကာသီနဲ့တွေ့ဆုံမှုကိုပြင်းထန်စွာကန့်ကွက်ကြောင်းတရုတ်နိုင်ငံခြားရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူ Morning ကသတင်းထုတ်တွေကိုပြောကြားခဲ့ပါသည်ရှင်ဟာတရုတ်တနိုင်ငံနဲ့မူဝါဒနဲ့တရုတ်အမေရိကန်ပူးရဲကြေညာချက်၃ခုကိုပြင်းထန်စွာချိုးဖောက်တာဖြစ်ကတရုတ်ရဲ့အချုပ်အခြာအာဏာနဲ့နယ်မြေတည်ထက်ခိုင်မြဲမှုတို့ကိုဆိုးရွားစွာရော့ပါစေရလို့မော်နင်းကပြောကြားခဲ့ပါသည်။ထိုင်ဝမ်ဟာဆယ်စုနှစ်များစွာကြာကိုပိုင်ဆိုးရွားနဲ့အုပ်ချုပ်နေပြီးကိုပိုင်စစ်တပ်ဖွဲ့စည်းခဲ့ကလွတ်လပ်တဲ့တရားရေးစနစ်နဲ့လုံထုံးလုံနည်းတွေအပြည့်အဝရရှိပေမဲ့လည်းနိုင်ငံအနေငယ်ကသာထိုင်ဝမ်ကိုအသိမှတ်ပြုခဲ့ပါသည်။အမေရိကန်ဟာတရုတ်ကိုတရားဝင်အသိမှတ်ပြုထားတော့လဲထိုင်ဝမ်ကိုကူညီထောက်ပံ့ပေးနေတဲ့တရားမဝင်တော့လဲခိုင်မာတဲ့ဆက်ဆံရေးတွေကိုထိန်းသိမ်းထားပါတယ်ထိုင်ဝမ်ဟာအမေရိကန်လက်တော်မှာပါတီနည်းရလုံထံမှာထောက်ခံမှုကိုရရှိထားပြီးဆိုင်ယင်းဝင်အစိုးရလက်ထက်မှာအမေရိကန်နဲ့ဆက်ဆံရေးများပုံမနှိစက်ခဲ့ပါတယ်ပြီးခဲ့တဲ့နှစ်ကလည်းမက်ကာသီမတိုင်မီရခင်အောက်လွှတ်တော်ဥက္ကဋ္ဌနန်စီပယ်လိုစီဟာဆယ်စုနှစ်နှစ်စုကျော်အတွင်းထိုင်ဝမ်ကိုရောက်ရှိတဲ့ရာထူးအကြီးဆုံးအမေရိကန်အရာရှိအဖြစ်ထိုင်ဝမ်ကိုသွားရောက်ခဲ့ပြီးတရုတ်ကိုဒေါ်လာထွက်စေခဲ့ပါတယ်တရုတ်ကယင်ခီးစဉ်ကိုတုတ်ပြန်တဲ့အနေနဲ့ထိုင်ဝမ်ကျွန်းအနီးမှာအကြီးစားစီရေးလေ့ကျင့်မှုတွေကိုပြုလုပ်ခဲ့ပါတယ်မက်ကာသီဟာယခင်ကထိုင်ဝမ်ကိုသွားရောက်ဖို့စီစဉ်ခဲ့ပေမဲ့ဆန်ကိုကယ်လီဖိုးနီးယားပြည်နယ်ဆင်မီဗယ်လီရှိရော်နယ်ရီဂန်သမ္မတစာကြီးတိုင်မှာတွေ့ဆုံဖို့အဆုံးဖြတ်ခဲ့တာဖြစ်ပါတယ်